အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါအခုလက်ရှိမှာ Tottenham Hotspur အသင်းကတော့သူတို့လိုချင်တဲ့တိုက်စစ်မှုကိုရအောင်ခေါ်ယူဖို့သဘောတူညီမှုရရှိပြီဖြစ်တယ်အားလုံးသိထားပြီးသား Richarlison ကိုဒီနေ့က Saudi Club ကကမ်းလှမ်းတယ် Saudi ရဲ့ပြောင်းရွှေ့ခြင်းနဲ့ငွေဟာတန်ဖိုးကြီးတယ်တော်တော်ကြီးမားတဲ့ငွေကြေးဖြစ်တယ်စိတ်ဝင်စားစရာကောင်းတယ်ဒါပေမဲ့ကျွန်တော်အိမ်မက်တီကအဲ့ငွေကြေးတဲ့ပုံမူကြီးမားတယ်ဆိုပြီးတော့ Richarlison က Saudi Club တွေရဲ့ကာလာမှုအထူးသဖြင့် AR ရဲ့ကာလာမှုကိုပေးချတယ် Richarlison ကိုသူတို့ကတန်း60လောက်ပေးတယ်တခြားခံစားခွင့်တွေအများကြီးနဲ့ဒါ Tottenham Hotspur မှာရတဲ့လစာထက်ကိုပိုပေးတယ်ဒါပေမဲ့လည်းအဲ့အပြောင်းရွှေ့မဖြစ်ပေနဲ့ Richarlison ဆက်ရှိမယ်ဒါပေမဲ့ Spurs ကဘသူဆက်ရှိရှိမရှိရှိသူတို့တိုက်စစ်မှုလိုအပ်တယ်လို့ထင်တယ်ဆိုတော့သူတို့တိုက်စစ်မှု2ယောက်ကိုရ3ယောက်ပြသူတို့ရထားတာဟိုနီးစ်ကဒီဟိုပြင်သစ်ကလပ်လီယယ်ကဂျိုနသန်ဒေးဗစ်စာချုပ်တစ်နှစ်ပဲချန်တဲ့သူရဲ့ဒီလက်ပြီးတော့ဘုံမောက်ရဲ့ဒီအင်္ဂလန်တိုက်စစ်မှုဒိုမီနစ်ဆလန်ကီနဲ့ပြီးတော့မှဘရန်ဖို့ရဲ့တိုက်စစ်မှုအိုင်ဗန်ထိုနီဒီ3ယောက်ကထော့တန်ရဲ့ယာထားစင်းနဲ့မှာတော်တော်အแทဝင်လိုက်တာဟိုလိုအစောပိုင်းတော့ကတရင်ထွက်တဲ့ပုံစံမှုတ်ပင်နေအဲ့နေရာမှာဒီအိုင်ဗန်ထိုနီကလာတာ2သိန်းခွဲလောက်တောင်းတယ်ဒါသူ့ကိုအနည်းဆုံး50ပေးရမယ်ဆိုပြီးတော့ဘရန်ဖို့ကတောင်းတယ်သူက29နှစ်ထဲဝင်တော့မယ်ဂျိုနသန်ဒေးဗစ်ကတော့40ကျော်လောက်နဲ့ရမယ်ဒါပေမဲ့သူရဲ့လစာနည်းနည်းများတယ်နောက်လီယယ်ကိုတိုင်ကသူ့ကိုရအောင်ဆက်ပြီးတော့တက်တန်းတိုးနိုင်မယ်လို့ယုံကြည်လို့ဒီပြောင်းရွှေ့ကခတ်တဲ့အချိန်မှာစပါးကနောက်ဆုံးမှာဘုံမောက်ရဲ့တိုက်စစ်မှုဆလန်ကီဘက်ကိုလှည့်သွားတယ်ဒိုမီနစ်ဆလန်ကီကိုထော်တနမ်ဟော့စ်ပါလိုချင်တဲ့အချိန်မှာသူတို့စိတ်ဝင်စားတဲ့အကြောင်းပြောတယ်တကယ်တော့ဆလန်ကီကပြီးခဲ့တဲ့ရာသီမှာထပ်တောက်လာတာဒါသူကချယ်ဆီကစားမဟောင်းချယ်ဆီကနေလီဗာပူးရောက်လာတယ်လီဗာပူးကခြေတက်တာနဲ့သူ့ကိုခေါ်လိုက်တယ်ပြီးတော့သူတို့ဘုံမောက်ကို18သန်းပတ်ဝန်းကျင်လောက်နဲ့သူတို့ရောင်းလိုက်တယ်ဘုံမောက်ကတစ်ဆင့်အခုလက်ရှိမှာထော်တနမ်ကိုကလပ်ရဲ့စံချိန်တင်ကြီးနဲ့ပြောင်းမယ်ဆလန်ကီရဲ့ရိုကြီးစာချုပ်ကယူရိုပေါင်65သန်းရှိတယ်လက်ရှိမှာထော်တနမ်ကဆလန်ကီကိုကလပ်စံချိန်တင်ကြီးပေါ့လေထန်ကီအန်ဒူဘီလေးကိုပေးရတဲ့တန်60ကျော်တဲ့ပိုများတဲ့ကံလမ်းမှုဆိုတော့ကျွန်တော်ထင်တော့တန်60 65သန်းပတ်ဝန်းကျင်တည်ကြပေါ့ရိုကြီးစာချုပ်အခုဘုံမောက်အတင်းရဲ့ဒါဘူအော်ဖာကပါလဲဆိုတော့ဒိုမီနစ်ဆလန်ကီကိုဒါလိုချင်ရင်ဒါသူတို့တတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းမျိုးပေးရမယ်အဲ့ပြောင်းရွှေ့ခြင်းပေးရင်ဆလန်ကီရဲ့အပြောင်းရွှေ့ဖြစ်မယ်လို့ပြောတဲ့ချိန်မှာဘုံမောက်ရဲ့ဥက္ကရာဖြစ်သူကဒိုမီနစ်ဆလန်ကီကိုတော့ Tottenham Hotspur ကိုရောင်းချဖို့သဘောတူလိုက်ပြီးတော့ club ရဲ့ record transfer fee လို့ပြောလိုက်တယ်။ဒါအကြီးကြီးအပြင်ဆလန်ကီရဲ့ပြောင်းရွှေ့ခြင်းဟာအနည်းဆုံးတန်း60နဲ့65သန်းရှိမယ်။ဒီနေရာမှာ personal agreement ရပြီး Tottenham ကိုသူပြောင်းချင်တယ်ဆိုပြီးဝင်ခံလိုက်တယ်။တစ်ဖက်မှာလည်းနောက်ဆက်တွဲအနေနဲ့ပါလဲဆိုတော့ Dominic Solanke ကမကြမီပြောင်းရွှေ့ဖြစ်မယ်အကြောင်းကို David Ornstein ကလည်းအတည်ပြုလိုက်ပြီ။ဆိုတော့ Tottenham ကတိုက်စစ်မှာ Richarlison ရဲ့ Solanke ရဲ့ယုံမင်းဆုံးရပါလို့ဆိုသူတို့ကအခု Velis ဆိုတဲ့ Argentina လူငယ်ကစားမလေးကိုတန်းတက်လာတဲ့ Espanyol သူတို့ငားချလိုက်ပြီပြီးတော့ Brian Hay ကလည်း Girona ကိုထွက်သွားပြီနောက် Emerson Royal ကလည်း AC Milan ကို Euro 15သန်းပေါင်12သန်းနဲ့ Spa ကထုတ်လိုက်ပြီဆို Spa လည်းထုတ်တင်ထုတ်တယ်လားဒီရဒီမှာ Spa ထွက်တဲ့ကစားမလေးတွေမှာ Joe Rondon ထွက်သွားတယ်ဒါဂျိုးရွန်ရွန်ထွက်တယ်အခု Emerson Royal ထွက်တယ်ဒီ Ryan Sessegnon ထွက်တယ် Ivan Perisic ထွက်တယ် Hui Bia ထွက်တယ်ပြီးတော့မှအခုလက်ရှိမှာ Velik ကိုအငားချတယ် Girona ကိုဒီကျွန်တော်တို့ခုနပြောတဲ့ Brian Hay ဆို9ယောက်လောက်စပါးထွက်သွားပြီထွက်တင်ထွက်တဲ့သူတွေထွက်တယ်သူတို့ရအောင်တော့ထုတ်လိုက်တယ်ဆိုတော့ Dominic Solanke ဟာ Tottenham ရဲ့အဓိကတိုက်စင်မှုဖြစ်လာမယ် But question က60လား65သန်းလား Spa ရဲ့ Club Record Transfer က55သန်းကျော်တယ်ဒါ Tanki Andrubili ကိုသူတို့ဒါ Lyon ကနေခေါ်ခဲ့တုန်းကအဲ့ထက်ပိုများတဲ့ Record Breaking နောက်တစ်ခုကအခု Tottenham နီးပြားက Center Back တယောက်မျောလင်ထားတယ်ကွင်းလေတောင်မျောလင်းထားလို့ပြောတယ်ဆိုတော့ Jacob Ramsey ကိုဆက်ခွန်ပါလားအစောပိုင်းတော့က agreement ရတယ်ဆိုပြီးတော့ Aston Villa ကို Ramsey ရှိကယူသူတို့က Giovanni Lo Celso ပေးမယ်ဆိုတဲ့အပြောင်းရွှေ့ဒါကိုလည်း Spurs ကထပ်ညှိတယ်ပဲအခုလောလောဆယ်မှာ Dominic Solanke ဟာ Tottenham Hotspur ရဲ့တိုက်စစ်မှုတစ်ဖြစ်လာမှာဖြစ်ပြီးတော့ပြောင်းရွှေ့ခြင်းကတော့ Club Sanchez တင်65သန်းတိဖြစ်လိမ့်မယ်ဆိုပြီးတော့ David Ornstein ကဖော်ပြထားတာဖြစ်တယ်ဆိုတော့ Tottenham အနေနဲ့ဘယ်နေရာမှာထပ်လို့သင်သေးဝေးတဲ့လို့ထင်လဲကိုမမဝင်ရောက်မချက်ပြကြပါအားလုံးကြည့်ကြပါလား